COVID-19 yoga debut luna satwede malaga ni aku December la ati selajo kala atwen. Nyamanenga ma yoga kusade debut luna twishira ha luuye tatenjo shidwa babi. Nyamanenga nene yoga pipwa tenchopo asoya seyonjirego asemyedenia pinsenira abye. Pinpa COVID-19 kuda ye sandari leti saupiro yoga kuda tencho yere saunya nibare. COVID-19 kudaye sandari tapman tuche lala ne patabiro, the renya yusonzani de Jamaria, the renda, Misugo, Sata Mimianjiba machine. Misue di COVID-19 kudaye ne, quarantine are retamman tuche ne patabiro, the Tara Ripia Biba no. My Apuzo Mona, Lashima, COVID-19 Tabara, Louis at the Danger. အဲ့ဒီမှာဆိုရင်တချို့မြို့နယ်မှာဆိုကုသရေးစင်တာတွေဆိုရင်ဒါရန်ကုန်မှာဆိုရင်ဒါအများဆုံးဖြစ်တဲ့အတွက်ကြောင့်ရန်ကုန်မှာကုသရေးစင်တာခုနကခုလာပေါ့နော်ဒါရှိနေတယ်အခုလည်းထပ်ပြီးတော့ပေါ့နော်တချို့လူရဲ့အများတဲ့မြို့နယ်ပေါ့လူရဲ့အများတဲ့မြို့နယ်မှာဆိုရင်ကုသရေးစင်တာထပ်တိုးဆက်ရရှိတယ်အဲ့တော့လှိုင်းသာရမြို့နယ်မှာကုသရေးစင်တာတစ်ခုဒါမနေ့ကဆိုလို့ရှိရင်စပြီးတော့ဖွင့်လိုက်ပြီ လူနာတစ်ထောင်ဆက်နေပေါ့နော်ကုသရေးစင်တာတစ်ခုဒါမနေ့ကဆိုလို့ရှိရင်စပြီးတော့ဖွင့်လိုက်ပြီတော့တဲ့မှာလူနာတွေတော့လက်မခံသေးပြင်ပဲပေါ့နော်စပြီးတိုးချက်ထားရရှိပေါ့ညာတော့ဖြင့်လှိုင်းသာမှာဆိုလို့ရှိရင်လည်းဒါပြည်သူစေယုံကြီးလက်ရှိရခုကုသရေးစင်တာနဲ့ကိုဗစ်-19 ညာပြီးတိုးလာတယ်အဲ့တော့ကြောင့်နေမှာဆိုရင်ရှေ့ကိုဘက်တင်မှာ quarantine center ဟုတ်ကဲ့ပါကိုဗစ် ဖြစ်ပေါ်တဲ့ ဟုတ်ကဲ့ပါထပ်တိုးတည်ပြုလူနာတော့ဒါနေ့ပြင်တိုင်းဆိုလို့ရှိရင်လည်းဒါထောင်ကျော်ရှိနေတယ်ပေါ့နော်မနေ့ကဆိုလို့ရှိရင်တော့ဒါပုံများပေမဲ့မနေ့ကဆိုရင်ဒါပုံများပေမဲ့အခုဆိုလို့ရှိရင်လက်ရှိမှာဆိုရင်တော့ထပ်တိုးယောဂပိုးတွေ့ရှိတာ1900ကျော်နဲ့တော့ရောကြလာတယ်မနေ့ဒါမဲ့ဟိုသူ့ရဲ့ယာဂိုင်းနှုန်းအနေနဲ့တွက်မယ်ဆိုရင်ပေါ့နော်မနေ့ကဆိုရင်9.6% ဒါထုတ်ပြန်ထားတာဖြစ်တယ်ပေါ့နော်အခုဆိုရင်20 ရန်ကုန်နေနဲ့ကတော့ဒါ600ကျော်ဆိုအရင်ကဆိုရင်900ကျော်1000 ဒါကတော့ COVID-19 အဖြစ်များတဲ့နေရာတွေမှာ ကုသရေး စင်တာ နဲ့ quarantine နေရာတွေ တိုးချဲ့ ဖွင့်လှစ်နေတဲ့ အခြေအနေတွေကို သတင်းရယူ စုံစမ်းထားတဲ့ မေစုကို ဆက်သွယ် မေးမြန်းထားတာပါရှင်။ ဆက်လက်ပြီးတော့ သတင်းတွေကိုလည်း တင်ဆက်ပေးပါဦးမယ်ရှင်။